ပင်လုံစာပေပြိသက်များအားလုံးမင်္ဂလာပါရှင်။ဒီနေ့မှာတော့ယောဂဆုအာဟာရနဲ့ကုအာယုံကျော်ယောဂများတဲ့ကအိတ်မပြောသူများဆောင်ရွက်ရတဲ့အပူလျော်နည်းကိုဖတ်ပြမှာဖြစ်ပါတယ်ရှင်။ဘာကြောင့်ဒီလိုဖတ်ပြနေရတာလဲဆိုတော့အခုချိန်ကမြန်မာပြည်မှာအင်တာနက်လိုင်းတွေကအရင်နှိမ့်ကွေးပါတယ်။ဒါကြောင့်မလို့ပြန်ရှာရတာလည်းအခက်အခဲဖြစ်နေပါတယ်။ဒါတွေကဆရာကြီးခဏခဏပြောထားတဲ့အရာတွေဖြစ်ပါတယ်။ဒီအရာတွေကိုပဲကျမက notes ထုတ်ပြီးတော့စာအုပ်ဖြစ်ပြန်လဲရိုက်နှိပ်ထားတာဖြစ်ပါတယ်။ internet line တွေမကောင်းတဲ့အတွက်ပြန်ပြီးတော့ရှာလို့မရတဲ့အခက်အခဲတွေကြုံတွေ့နေရတာကြောင့်မလို့တင်ပြီးသားတွေဖြစ်တော့လဲပဲကျမဖတ်ပြရခြင်းဖြစ်ပါတယ်။ကျမဖတ်ပြပါရစေ။အိတ်မပြောသူများဆောင်ရွက်ရန်အိမ်မပြောဘူးဆိုတာမျက်စိပေါက်ကျနေတာပါအာကာသတက်လွန်တာပေါ့ဒါကြောင့်အလုံးစုံအာကာသတက်ဆောင်တာမှန်သမျှနေထိုင်ပြုမှုစောက်တောက်တာတွေကိုရှောင်ရပါမယ်ပါဇက်ကအကျော်အလောအကင်းကြက်တိုက်စာစားခြင်းနှာခေါင်းကညှော်နှံ့ရှူခြင်းနားကစူညံတန်ကြားနေခြင်းမျက်စိကစူးရှရောင်အယောင်စုံများကိုကြည့်ခြင်းကိုရှောင်ရပါမယ်သူတပြင်းအိတ်မပြောစီတာကတော့ဖုန်းပွတ်တာဖြစ်ပါတယ်မနဲ့အိခအရသာညနေချင်းချိုအရသာစားခြင်းဟာအပူငိမ့်စေခြင်းမို့လို့အခါအချင်းစားပါရေချိုးပြီးတစ်ကြိမ်အိတ်ခန်းဤတစ်ကြိမ်ကရမက်တနက်ခါကိုခြေလက်လိမ့်အိတ်ပါညအိတ်တဲ့အခါမှာအပြာရောင်တပတ်ကလေးပေါ်အပြာရောင်တပတ်ကလေးကိုမျက်နှာပေါ်လွှမ်းအိတ်ပါအပူလျှော်နည်းလဲအသေးစိတ်ရေးထားတာမို့အပူလျှော်တာနဲ့အညာအိတ်ပျော်ပါလိမ့်မယ်ဒါကြောင့်မလို့အာယုံကျော်ယောဂများမှာပဲပါတဲ့အပူလျော်နည်းပေါ့နော်အဲ့ဒီဟာလေးကိုကျွန်မဆက်ပြီးတော့ဖတ်ပြပါမယ်ရှင်စာမျက်နှာကတော့62မှာပါအပူလျော်နည်းယောဂဖြစ်စေတဲ့အကြောင်းလေးပါဖြစ်တဲ့1ကံတီးဟုသောအကြောင်း2စိတ်တီးဟုသောအကြောင်း3ဥရုတီးဟုသောအကြောင်းနဲ့4အာဟာရတီးဟုသောအကြောင်းရဲ့လို့အရေးလေးအကြောင်းရဲ့အရေးလေးပါဖြစ်တဲ့1စားရေး2ဝိရေး3နေရေး4ကျမ်းမာရေးတွေကိုအေးအောင်ပြုမှုနေထိုင်ဆောင်ရွက်ခြင်းဟာအပူလျော်နည်းပဲဖြစ်ပါတယ်အေးအောင်ဘလို့ပြုမှုနေထိုင်ကြမလဲအောင်ပူများထွက်လာအောင်ပြုမှုနေထိုင်ရပါမယ်အဲ့ဒါကတော့ပထမတစ်ချက်ကအပူထုတ်ရေချိုးနည်းနဲ့ရေချိုးပါရေမချိုးမီခြေလက်တို့ကို10မိနစ်ခန့်ကြိုပြီးမကြီးရေကြဲကြဲပုတ်လိမ့်ပါကြိုက်ခဲသည့်နေရာကျင်သည့်နေရာရားသည့်နေရာဝက်ချံအမာရွတ်အတမာတို့စသည်တို့ရှိတဲ့နေရာများကိုမကြီးရေတို့လိမ့်ပါအရေပြားအောက်ရှိသွေးကြောမြင့်များနှိုးဆွရာရအောင်သွေးလည်ပတ်မှုကောင်းအောင်ပုတ်လိမ့်ပါခြေပွားဆပ်ပုတ်ပြီးခန္ဓာကိုယ်အောက်ပိုင်းကို3မိနစ်ခန့်လောင်းချိုးပါခြေလက်တို့ကိုလည်းလောင်းပါထို့သောလောင်းနေစဉ်ရေကိုငုံထွေးပါရေကိုမမွန်းအောင်ရှူပါရေရှူခြင်းဟာထိတ်ကန့်တာနှာဆေးသူများချောင်းဆိုးသူများမှတ်မှတ်ရရဆောင်ရွက်ပါနောက်တစ်ချက်ကတော့ခန္ဓာကိုယ်အောက်ပိုင်းနဲ့လက်နှစ်ဖက်တို့ကိုအေးအေးနေအောင်ရေလောင်းပြီးမှခန္ဓာကိုယ်အထက်ပိုင်းသို့အစဉ်စဉ်တက်ပြီးရေလောင်းပါရေချိုးချိန်အနည်းဆုံး10မိနစ်ရှိပါစေရေကူးခြင်းရေစိမ်ခြင်းတို့ကိုလုပ်နိုင်ကအကောင်းဆုံးပါနောက်တစ်ချက်ကတော့ရေချိုးပြီးတနခါသို့မဟုတ်ကရမက်ကိုဘဲချီတော့ကနေစတင်ပြီးညာလက်ညာလက်ဘဲလက်ညာချီတော့အထိစဝန်းတရံလိမ့်ပါပြီးမှခန္ဓာကိုယ်အလယ်ပိုင်းနဲ့အထက်ပိုင်းတို့ကိုလိမ့်ပါသာသနာဝန်ထမ်းများနှင့်အမျိုးသားများလည်းခြေလက်တို့ကိုတနခါသို့မဟုတ်ကရမက်ရေကျဲလိမ့်ပါရေချိုးပြီးစတခါအိယာဝင်တခါအနည်းဆုံးတစ်နေ့နှစ်ကြိမ်လိမ့်ပါစိတ်အပူရှိပါကအေးအောင်တွေးပါနေ့စဉ်15မိနစ်ခန့်တရားထိုင်ခြင်းလေ့ကျင့်ခန်းလုပ်ခြင်းစာဖတ်ခြင်းတို့ကိုဆောင်ရွက်ပါနောက်တစ်ချက်ကတော့ရာသီဥတုနှင့်ညီမျှသောဝစ်စားဆင်ရင်မှုလုံခြုံမှုကိုစင်ကျင်သုံးဆောင်ပါအပြာရောင်အဝါရောင်အနီရောင်တို့ကိုအလှဲ့ကျဝစ်စင်ခြင်းဖြင့်သုံးဆောင်ခြင်းတို့ကိုဆောင်ရွက်ပါအစာအဟာရမှာအောင်းပူဖြစ်တဲ့အကြောအလောအကေးမီးဖုံကြက်တိုက်အစာအစာများကိုရှောင်ပါမရှောင်နိုင်ကအချင်းရည်ဖြင့်တွဲဖက်စားပါဓာတ်ရိုက်ပူဖြစ်တဲ့ပူဆက်သောအစာအစာများကိုသတိထားပြီးရှောင်စားပါအပူကိုငိမ့်စေတဲ့အစာတွေကတော့အေခါရတာမက်ဇလီ၊ဂွေးတောင်၊ကနဖော၊ဂန်ဂလာ၊ပောက်ပန်းပြူပွင့်၊တခုတ်ပွင့်၊တောင်စီပြူ၊ရှားဆောင်လက်ပတ်၊ငရံပရူ
ောင်ရှာပွင့်မုံညင်းစိန်အဝါရောင်အပွင့်များကိုစားပါအသက်60နှစ်အောက်သူများအနေဖြင့်အေခါအရတာကိုနက်နက်ပိုင်းစားပြီးအသက်60နှစ်အထက်အဖိုးအဖွားများအနေနဲ့ညနေပိုင်းမှာစားပေးပါအပူငိမ့်စေတဲ့နောက်ထပ်အဟာရကချင်ချိုအရတာပါမကြီးဖြော်ရည်ဒိန်ချင်းစန့်ကစ်သည်ဂရိတ်ဖရုသည်မက်လင်ချင်းကြွယ်ကောသည်ရှောက်ချိုသည်စတဲ့ရာသီပေါ်ချင်ချိုအသီးနှံများကိုစားပါအစာအာဟာရထဲမှာဓာတ်ရိုက်အေးစေတဲ့အစာအာဟာရတွေကရေတောက်တဲ့ရေပေါ့နော်။အုံးရေ၊ကလန်စိတ်ကလမစေစိတ်ကလမစိန်ရေ၊ကြောက်ကြောအမဲ၊ကြောက်ဖယုံသည်၊ဖရဲသည်၊တခွားသည်၊ကစွန်းရိုးနီ၊ရုံးမရီသည်၊ပုံလုံးသည်၊ခဝဲသည်၊ဘူးသည်၊ဖိချံငပြောသည်၊ငပြောကျင်တို့ကိုစားနိုင်ပါတယ်။အစိမ့်စားခြင်း၊ပြုတ်စားခြင်း၊နှက်စားခြင်းအဖြစ်စားနိုင်ပါတယ်။နောက်တစ်ချက်ကတော့အစာတစ်ခုနဲ့တစ်ခုကြားအရွယ်အလိုက်လှုပ်ရှားနေထိုင်မှုပုံစံအရာ3နာရီမှ5နာရီထိခြားစားပါပထမအစာကျင်ညက်ပြီးမှနောက်အစာတစ်ခုထပ်စားပါအစာတစ်ခုနဲ့တစ်ခုကြားဗစက်မှတစ်ခုခုဝါးတာမျိုးကိုရှောင်စေခြင်းပါတယ်နောက်ဆုံးတစ်ချက်ကတော့စီးဝန်းမှန်အောင်နေထိုင်ပါအပုတ်ကြံရင်အပူလှန်ပါတယ်အပုတ်မကြံရင်အပူဆင်ပါတယ်စားရေးဝေးရေးနေရေးအပူတွေကအပေါ်ကရေးထားတဲ့ကံစိတ်ဥရအဟာရအပူတွေရော့တယ်လို့ရော့ရပါမယ်ပူစေမဲ့အကြောင်းအရာတွေပေါ့ကဘာကြီးတစ်ခုလုံးအပူဘက်ကိုပြောင်းလာချိန်မှာကျမ်းမာရေးအတွက်ဆေးပူတွေကိုလည်းမသုံးစေချင်ပါဘူးအေးလွန်းတဲ့အရက်ရေပူချိုးချင်တောင်မှအေးခါပြုတ်ရည်နွေးလေးရောဆက်ပြီးခန္ဓာကိုယ်အပူချိန်နဲ့ညီမျှတဲ့အပူလောက်ကိုပဲချိုးပါချော်လဲတဲ့အခါဒဏ်ရာကိုရေခဲကတ်တာမျိုးသာဆောင်ရွက်ပါဂျင်းတံပရာနနွင်းစင်တုံးမနွယ်သင်းပေါ်ရွက်ရဲရိုသည်ရဲရိုရွက်ကြောင်ရှာရွက်ကြောင်ရှာသည်စတဲ့ပူကားတွေတေသောတဲ့အောင်းနေတဲ့ပူဆက်ချင်းဖြင့်အရသာတွေကိုစေဝါအဖြစ်နေ့စဉ်ရက်ဆက်လချီနှစ်ချီဆွဆွမြဲမြဲတောက်သုံးခြင်းကိုရှောင်ပါဓာကြီးခုနှစ်ပါးလုံးညကြေဖြစ်အောင်နေထိုင်ခြင်းစောက်တောက်ခြင်းကသာကျန်းမာခြင်းဆိုတဲ့ဆုလက်ကြီးရမှာဖြစ်ပါတယ်စာဖတ်သူအနေနဲ့ယောဂါရဲ့ဝေါဟာရချိန်ကြောင်းမှုကိုမခံကြဘဲအပူလျှော်နည်းကို12ရက်မှသည်နေ့စဉ်နေ့တိုင်းဆွဲမြဲစွာလိုက်နာဆောင်ရွက်ကြပါလို့တိုက်တွန်းလိုက်ပါတယ်ရှင်အလုံးအစာဝအနာကင်းဘုရားရှင်ကြပါစေရှင်